ကချင်လူမျိုးရေးတမတော် KIA ကဦးဆောင်ပြီးကချင်ပြည်နယ်တဲကစစ်ကောင်စီတပ်စခန်းတွေကိုထိုးစစ်ဆင်တိုက်ခိုက်နေတာဒီကနေ့မေလ9ရက်ဆိုနှစ်လပြည့်ပြီဖြစ်ပါတယ် KIA ရဲ့နှစ်လတာထိုးစစ်အတွင်းဘာရီထူးထူးခြားခြားရှိပြီလေကချင်ပြည်နယ်တဲကတိုက်ပွဲအခြေအနေတွေကိုစုစည်းပြပြပေးပါမယ်ရှင်ကျမကတော့စိတ်မKIA ကို KIA ဌာနချုပ်ရှိရာကချင်ပြည်နယ်လိုက်စာမြို့အနီးနဲ့မြစ်ကြီးနားဗမော်ကားလန်တျှောက်ကစစ်ကောင်စီတပ်စခန်းတွေကို KIA နဲ့မဟာမိတ်တပ်တွေပူးပေါင်းပြီးပြည်ခဲ့တဲ့ match လ9ရက်မှာတပြိုင်တည်းထိုးစစ်ဆင်စတင်တိုက်ခိုက်ခဲ့ပါတယ်။ထိုးစစ်စတင်တဲ့ပထမရက်အတွင်းမှာပဲလိုက်စာနဲ့အနီးကပ်ဆုံးဖြစ်တဲ့ဖုံးပြင်ပွန်တပ်စခန်းနဲ့အင်တက်ပွန်တပ်စခန်းကြီးတွေကို KIA ပူးပေါင်းတပ်တွေဘက်ကသိမ်းပိုင်နိုင်ခဲ့တာပါ။အဲဒီနောက်မှာတော့မူးမောက်နဲ့လွဲကျဲကြားကစစ်ကောင်စီတပ်စခန်းတွေကိုထိုးစစ်ဆင်ခဲ့ပြီးထိုးစစ်တလက်လောက်အတွင်းမှာပဲလိုက်စာကိုချိန်ချောင်းနိုင်တဲ့စစ်ကောင်စီတပ်စခန်းတွေအလုံးနီးပါးနဲ့မူးမောက်လွယ်ကျဲကားလန်ဘော်ကတပ်စခန်းတွေအကုန်လုံးကို KIA ပူးပေါင်းတပ်တွေကသိမ်းပိုင်နိုင်ခဲ့ပါတယ်။ KIA တတင်းနဲ့ပြန်ကြားရေးတာဝန်ခံဘူမူကြီးနော်ဘူးကတော့နှစ်လတာထိုးစစ်အတွင်းစခန်းကြီး40ကျော်အပါအဝင်စစ်ကောင်စီတပ်စခန်း80လောက်သိမ်းပိုက်ရရှိထားတဲ့အခြေအနေကိုအခုလိုပြောပြပါရစေ။โอ้มัลลาคนนี้ก็เนี่ยดิเนี่ยที่สรุปสิเนาะชื่อเสนีบาชื่อดิครับเนี่ยอจีเนี่ยอารมณ์บ้องป่ะเนาะปิวหากงโตคลายอ่ะตะคาน่ะโอกากิดิอารมณ์บ้องแล้วสิเนาะชื่อเสนีบาเนาะชื่อบาครับเนี่ยตะคาน่ะจีดิแลตะยิงอ่ะล่ะชื่อบาแล้วตะคาน่ะจีดิอารมณ์ก็တော့บะรู้ပြောมาแล้วปิวหาเหมี่ยวแต่สถานดิป่ะนามจีดิสถานดิก็တော့เดซิจอชื่อบาครับเนี่ยလက်ရှိသိမ့်ပိုက်ရရှိထားတဲ့စခန်းတွေထဲမှာတော့လွန်ခဲ့တဲ့နှစ်၄၀လောက်ကဗမာကွန်မြူနစ်ပါတီဘာကပါနဲ့ KIA ပူးပေါင်းတိုက်ခိုက်ခဲ့ပေမဲ့မသိမ့်နိုင်ပဲပြန်ဆုတ်ခဲ့ရတဲ့ရုံယုံပြူဟာစခန်း၊စိန်လုံပြူဟာစခန်းလိုနာမည်ကြီးတပ်စခန်းတွေပါဝင်တယ်လို့တရုတ်မြန်မာနယ်စပ်ကုန်သွယ်ရေးမြို့ဖြစ်တဲ့လွဲကျဲမြို့ကပါ KIA ပူးပေါင်းတပ်ကထိန်းချုပ်ထားနိုင်ပြီဖြစ်ပါတယ်။အလားတူပဲမြစ်ကြီးနားပူတာအိုကမ်းလန့်ပေါ်မှာရှိတဲ့ဆွန်ပရာဘန်မြို့ကခလာရ46ပြူဟာစခန်း2016ခုနှစ်တုန်းကလေးလကျော်ထိုးစစ်ဆင်ပြီး KIA လက်ထဲကနေမြန်မာစစ်တပ်ကတိုက်ခိုက်သိမ်းယူထားတဲ့ဝိုင်းမော်မြို့နယ်ထက်ကဂီဒွန်တပ်စခန်းတို့ကိုလည်းအခုရက်ပိုင်းအတွင်းမှာပဲ KIA ကပြန်လည်တိုက်ခိုက်သိမ်းပိုက်ထားနိုင်ပြီဖြစ်ပါတယ်။ဘာကဘာတပ်ဖွဲ့ဝင်အောက်တအုပ်ဖြစ်တယ်လို့ဝိုင်းရေးစစ်ရေးနိုင်ငံရေးအကဲခတ်တအုပ်လည်းဖြစ်တဲ့ဦးတန်းစုနိုင်ကတော့ဂီဒွန်စခန်းလိုတပ်စခန်းကြီးတွေသိမ်းပိုက်ရရှိပြီးတဲ့နောက်မှာ KIA ရဲ့စစ်ရေးလှုပ်ရှားမှုဟာမြစ်ကြီးနားဗမော်တဝါရောက်ရှိလာနိုင်ကြောင်းသူ့အမြင်ကိုအခုလိုပြောပါရည်။ကချင်ပြည်နယ်မြောက်ပိုင်းပါရှိရှိအဲ့ဒီကကြည်မမတက်စကန်မရှိတော့ဘူး။အဲ့တော့အချမ်းပြင်းနေတာအဲ့ဒါပြီးရင်တော့ကျွန်တော်ထင်တာမြင်းကြီးနားမှာအဓိကထားပြီးတော့ကျွန်တော်တို့လောက်ရှားမှုကိုလုပ်နေတာဒါကနိုင်ငံစုကျွန်တော်တို့ယူဆပါတယ်။မြင်းကြီးနားမှာဒီကအချမ်းပြင်းနေလုံးရောက်ရေးအတွက်နောက်ဆုံးကြံနေတဲ့တန်တာဖြစ်နေတဲ့အခါကျတော့မြင်းကြီးနားမှာဝိုင်းတိုက်ချင်မှုရေးဒီကဥတီရောကဲရပန်ချာလာနေတယ်ကျွန်တော်ဒီစားပိုက်စကချင်ပြည်နယ်ရဲ့မြို့တော်မြစ်ကြီးနားမြို့မှာတော့မြောက်ပိုင်းတိုင်းစစ်ဌာနချုပ်အခြေစိုက်ပြီးဒုတိယအကြီးဆုံးမြို့ဖြစ်တဲ့ဗမော်မြို့မှာတော့စစ်စင်ရေးကုတ်ကဲမှုစစ်ဌာနချုပ်စကခ21အခြေစိုက်ပါတယ်။လက်ရှိ KIA ကထိန်းချုပ်ထားတဲ့ဆွန်ပရာဘန်နဲ့မြစ်ကြီးနားမြို့ကြားမှာတော့စစ်ကောင်စီရဲ့အခိုင်အမာစခန်းကြီးတစ်ခုသာကျန်ပြီလို့လည်းဘူမူကြီးနော်ဘူးကဒီနေ့ကိုပြောထားပါတယ်။အခုရက်ပိုင်းအတွင်းမှာတော့ဗမော်မြို့နယ်အနီးတစ်ဝက်တိုက်ပွဲတွေရှိလာပြီးဒီကနေ့မနက်ပိုင်းကပဲဆက်လို့ဗမော်မြို့အနီးကမူမောင်မြို့နယ်မန်စီမြို့တွေထဲရှိစစ်ကောင်စီတပ်စခန်းတွေကို KIA ပူးပေါင်းတပ်တွေတပြိုင်တည်းဝင်ရောက်တိုက်ခိုက်နေပါတယ်။အခုလိုတိုက်ပွဲပြင်းထန်နေတဲ့ဗမော်ခရိုင်တွေကဒေသခံတွေကတော့ဗမော်မြို့ထဲမှာအတိကလာရောက်တင်းရှောင်နေရတဲ့အကြောင်းဗမော်မြို့ခံပရဟိတအဖွဲ့ဝင်တအုပ်ကအခုလိုပြောပါတယ်။လူဆောင်လာတော့ဒီကမူးမောင်းနဲ့မန်စီနယ်တွေကလူတွေဒီဗမော်တွေကိုဗမော်မြို့ထဲကိုလိုက်ဆောင်မှာကြောင်။နေရာတော့အဆုတ်ပါပဲဗမော်ခရိုင်တွေကဆိုတော့ဗမော်မြို့နယ်တွေကလည်းပါ။ဒီကကဲခရိုင်တော့တူတူကြဲအဲ့ဒီကပေါ့။သာသာဖို့ပေါ့သာဖို့ဟောနေဖို့ကြတော့ဘုံကြီးကြောင်တို့ဆစ်ဆောင်ကဲနွားငကိုတဲ့ပုံပေါ်မှာလဲတော်တော်များရှိရဆိုတာလေနော်နေဖို့ကတော့အတင်းတင်းအဆင်ပြေပါခက်ပြီးသာဖို့တော့အခက်ခဲဖြစ်တယ်မဟုတ်နှစ်ဖက်တိုက်ပွဲတွေအတွင်းထိခိုက်ဒဏ်ရာရတဲ့အရက်သားတွေလည်းရှိနေပြီးဗမော်စေယုံကြီးကိုအကြီးကပို့ဆောင်ကုသပေးနေတယ်လို့လည်းသူကပြောပါရယ်။ဒီနေ့မနက်မြို့ရင်တိုက်ပွဲတွေပြင်းထန်နေတဲ့မူမောင်မြို့ဟာဗမော်မြို့အရှိတ်ဘက်9မိုင်ခန့်အကွာမှာရှိပြီးမန်စီမြို့ကတော့တောင်ဘက်6မိုင်ခန့်အကွာမှာရှိပါရယ်။
စည်ရည်နဲ့နှိစက်တဲ့ဒေသခံတချို့ကတော့မမော်မြို့ရဲ့အဓိကဝင်ပေါက်တွေဖြစ်တဲ့အတီမုံမောင်းနဲ့မန်စီကိုတင်ပိုက်ရရှိပါကမမော်မှာရှိတဲ့စစ်ကောင်စီတပ်ကို KIA ကပိတ်ဆို့ဖိအားပေးနိုင်တဲ့အနေအထားရှိတယ်လို့တုံ့သက်ကြပါရယ်အလားတူဒီနေ့မနက်ပိုင်းမှာပဲမန်စီမြို့နယ်မိုင်20ခန်းလောက်အကွာမှာစင်စမ်းရွာမှာရှိတဲ့ ARI မြစ်ကူတံတားကစစ်ကောင်စီဂိတ်စခန်းတွေကို KIA ကတိုက်ခိုက်တင်ပိုက်နိုင်ခဲ့ပြီးတံတား area ကိုထိန်းချုပ်ထားနိုင်ပြီဖြစ်ပါတယ်စစ်ကောင်စီဘက်ကတော့ကချင်ပြည်နယ်တဝမ်းတိုက်ပွဲတွေမှာလက်နက်ကြီးပစ်ကူနဲ့လေကြောင်းကိုသာအတိတ်ကအားထားအသုံးပြုနေတယ်လို့လည်းဘူမူကြီးနော်ဘူးကပြောပါတယ်ဒရုန်းနဲ့ကျူစာပါလေဒီကတော့လက်နက်ကြီးနဲ့လမ်းပစ်တာတွေရှိတယ်နောက်လေကြောင်းနဲ့ပစ်တာတွေတိုက်ပွဲဖြစ်တဲ့နေရာတိုင်းမှာတို့ကလေကြောင်းနဲ့ပစ်တာရှိပါတယ်လေကြောင်းဆိုတဲ့နေရာမှာဂျက်ဖိုင်တာနဲ့ဘုံကျဲတိုက်ခိုက်တာတွေနောက်ဝိုင်ထွဲတို့ရဲ့ဒီမြင်ကြည့်ပါနော်အဲ့အတန်းနဲ့ဘုံကျဲတိုက်ခိုက်တာတွေရှိပါတယ်ဒါအဓိကတော့သူတို့အဲ့ဒီမျိုးစလုံးကိုတွန်းပြမတုံ့ပြန်တာကိုတွေးရပါတယ်ခင်ဗျကချင်ပြည်နယ်ထဲမှာတော့ကချင်အရှိချမ်းဒေသတွေဖြစ်တဲ့လိုက်စာဝိုင်းမော်ဗမော်မိုးမောက်ဆွန်ပရာဘန်စတဲ့ဒေသတွေမှာတိုက်ပွဲတွေပြင်းထန်နေသလိုအနောက်ဘက်ကျန်ဖာကတ်တနိုင်းစတဲ့ဒေသတွေဘက်မှာလည်း KIA ရဲ့ထိုးစစ်ပြင်းထန်နေပါတယ်KIA အနေနဲ့အခုလိုထိုးစစ်ဆင်တိုက်ခိုက်မှုတွေကိုဘယ်အတိုင်းအတာအထိဆက်လက်လှုပ်ဆောင်သွားမလဲဆိုတာကိုတော့စစ်ဘက်ဆိုင်ရာလုံခြုံရေးအရာထုတ်ဖော်ပြောဆိုတာမရှိပါဘူး။ဝါရင်စစ်ရေးနိုင်ငံရေးအကဲခတ်ဦးတန်းစိုးနိုင်ကတော့ရခိုင်ပြည်နယ်တွေကရခိုင်တပ်တော် AA ရဲ့ထိုးစစ်နဲ့အတူကချင်ပြည်နယ်တွေက KIA ရဲ့ထိုးစစ်ကຫນွေဦးတော်လန်ရေးအပေါ်တည်ရမှုတွေရှိနိုင်တဲ့အခြေအနေကိုအခုလိုသုံးသပ်ပါတယ်။ရခိုင်လုံခြုံမှုရဲ့အင်္ဂါမျိုးတောင်ကိုတန်ရွေးချီရောက်လာပြီ။အဲ့ဒီရောက်လာတဲ့ခါကျတော့အောက်ဖက်မှာရှိနေတဲ့ကျွန်တော်တို့အကူအတိုင်းမျိုးကိုဝင်ရောက်ဆုံးရှုံးနေလို့ဆိုတဲ့အနေကြားပါတယ်။အလားတူကချင်ပြည်နယ်ကလည်းကျွန်တော်တို့စကိုင်းဘက်ကိုအကြီးကအပြည့်ဦးတည်ပြီးတော့စေလုံရှောင်းပြီးတိုးပွားလာနိုင်စရာရှိတယ်လို့ကျွန်တော်တို့ညွှန်မှတ်ပါတယ်။ဒီတင်အားကြီးမှခုရဲ့တော့ကျွန်တော်တို့ပါဝင်နေတဲ့ကျွန်တော်တို့စကိုင်းအကူအတိုင်းဒီတားကပြည်သူ့အောင်ချမှုရဲ့အရှင်မောအကျဉ်းတူမြင့်တဲ့လာလေးပြည်သူ့ချောင်းတော့ညှော်လင့်ပြီးပါဆက်ကချင်လွတ်လပ်ရေးအဖွဲ့ KIO ကို1960ပြည့်နှစ်မှာဖွဲ့စည်းခဲ့ပြီးတဲ့နောက်1962ခုနှစ်မှာလက်နက်ကိုင်အဖွဲ့ဖြစ်တဲ့ KIO ကိုဖွဲ့စည်းခဲ့ပြီး1994ခုနှစ်မှာအဲ့ဒီတုန်းကအာဏာသိမ်းစစ်တပ်နဲ့ငြိမ်းချမ်းရေးရယူခဲ့ပါတယ်အရက်သားတပိုင်းဖြစ်တဲ့ဦးသိန်းစိန်အစိုးရလက်ထက်2012ခုနှစ်မှာကချင်ပြည်နယ်မှာတကြောပြန်တိုက်ပွဲတွေပြန်လည်ဖြစ်ပွားခဲ့ပြီးအခုအချိန်အထိစစ်ကောင်စီနဲ့တိုက်ပွဲတွေဖြစ်ပွားနေတာဖြစ်ပါတယ် DNA ရဲ့နောက်ဆုံးရသတင်းတွေကို DNA ရဲ့ Facebook Page နဲ့ YouTube Channel တို့မှာစောင့်မျှော်ကြည့်ရှုနားဆင်နိုင်ပါတယ်ရှင်